နိုင်ငံရေးပါတီတွေစစ်ကောင်စီရွေးကောက်ပွဲကော်မရှင်မှာမှတ်ပုံပြန်တင်ကြပေမဲ့ရွေးကောက်ပွဲကဒီနှစ်တင်မကပဲနောက်နှစ်အထိလည်းဖြစ်လာပွဲမရှိဘူးလို့အစင်လာကြီးရဲ့ဖြတ်သိမ်းခံနိုင်ငံရေးပါတီတွေကပြောဆိုကြပါတယ်။ဒီသတင်းကိုတော့ထပ်အောင်ပေးပို့ထားပါရရှင်။ဒီစဲနိုင်ငံရေးပါတီ60ပါတီရှိတဲ့အထက်ပါတီ40ကမှတ်ပုံပြန်တင်လာကြောင်းဖြတ်သိမ်းလိုက်ပြီးလို့စစ်ကောင်စီရွေးကောက်ပွဲကော်မရှင်ကကြေညာခဲ့ပါတယ်။ဖြတ်သိမ်းခံပါတီတွေထဲမှာအစင်လာကြီးမှလည်းအမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီ၊ရှမ်းတိုင်းသားများဒီမိုကရေစီဖွဲ့ချုပ်ပါတီ၊ရခိုင်ဒီမိုကရေစီဖွဲ့ချုပ်ပါတီ၊လူ့ပေါင်းတဲ့ဒီမိုကရက်တစ်ပါတီစတဲ့ပါတီတွေလည်းပါဝင်ပါတယ်။ဒီဆက်ပါတီတွေထဲကတပါတီကတော့ကိုယ်တိုင်ဖြတ်သိမ်းခဲ့ပြီးဂျန်တဲ့ပါတီ50ကတော့မှတ်ပုံပြန်တင်ခဲ့ပါတယ်။ဒါပြင်အစ်စ်ထက်တင်တဲ့နိုင်ငံရေးပါတီက73ပါတီထိရှိတာကြောင့်စစ်ကောင်စီလက်အောက်မှာမှတ်ပုံတင်တဲ့ပါတီကစုစုပေါင်း63ပါတီထိရှိခဲ့ပါတယ်။ခုလိုမျိုးစစ်ကောင်စီလက်အောက်မှာပါတီမှတ်ပုံတင်ကြတဲ့ပေါ်မှတ်ချက်မပေးလို့ပဲမဲ့သူတို့မျှော်လင့်နေကြတဲ့ရွေးကောက်ပွဲဆိုတာကဒီနှစ်တည်းကနောက်နှစ်မှာပါဖြစ်လာဖို့မရှိဘူးလို့ရှမ်းတိုင်းသားများဒီမိုကရေစီဖွဲ့ချုပ်ပါတီထွေထွေတွင်းဦးကပြောပါတယ်အထူးသဖြင့်စစ်ကောင်စီတက်တန်းထတ်တိုးတဲ့အကြောင်းပြချက်တွေဟာရွေးကောက်ပွဲဖြစ်လာစရာမရှိတဲ့အကြောင်းပြချက်တွေဖြစ်တယ်လို့ဆိုပါတယ်ဘိုင်းမီဒီနေအေးတက်ဖို့မရှိလို့အနာနောက်ထပ်6လတူးဖို့အတွက်အကြောင်းပြတာပေါ့အဲ့ဒီအကြောင်းပြချက်တဲ့မှာဒီကောဘလို့ဖို့မဖြစ်နိုင်တဲ့အကြောင်းရင်းတွေလည်းတနည်းငယ်ပြင်ပါပါတော့တယ်အဲ့မှာ6ချက်လောက်ရှိတယ်ဗျာဒီချက်ကတော့ဒီတိုင်းကိုနိုင်ငံသားတိုင်းကိုအကပ်ရတဲ့ခုရှိအောင်လုပ်ရမယ်ဘောတခုကတော့မှတ်ပုံတွေလုပ်ပေးရမယ်လုပ်ပေးရမယ်ထဲမှာချင်းဒီနဲ့ချင်းဒီနဲ့အဓိကအဖြစ်ပြန်လို့ပြောတယ်ဒီပြတဲ့ချက်တော့ရင်းကောင်းမြေတကောင်းချင်းကလည်း2004အပူဝါလာတည့်ရမှာစမယ်ဆိုတော့အဲတော့2024အချိန်မှာအတွင်းမှာတော့ပြီးခဲ့တဲ့ရက်ပိုင်းတွင်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကယူကော့ဝဲပဲတော့ကျင်းပါမလဲဆိုတာမပြောနိုင်သေးဘူးလို့ပြောဆိုထားတယ်လို့လာမယ့်2024မှာမဲစင်းမှန်ကန်ရင်တဲ့အတူလူရည်စင်းကောက်မယ်လို့စစ်ကောင်စီဘက်ကပြောဆိုထားတာတွေစတာတွေကယူကော့ပွဲမကျင်းပနိုင်မဲ့အခြေအနေတွေလို့လည်းရခိုင်ဒီမိုကရေစီဖွဲ့ချုပ်ဘက်ကပြောပါတယ်ယူကော့ပွဲကတော့ဘယ်လိုမှဒီ2023မှာဖြစ်လာမှာမဟုတ်ဘူးနောက်ထပ်သူတို့ကျင်ညာတာကလည်းပေါ်ပြီးတော့မဲစင်းတိကျဖို့အတွက်ညဲဆိုတဲ့အနေထားနဲ့နေပြီးတော့သူတို့2024မှာအကောင်စင်းကောက်ယူမယ်ဆိုတဲ့ဟာလည်းထပ်ပြီးကြားရတယ်။အဲ့ဒီအတွက်မှာမဲစင်းတိကျဖို့အတွက်2024မှာအကောင်စင်းကောက်ယူမယ်ဆိုရင်ရွေးကောက်ပွဲကတော့အဲ့ဒီနောက်ကိုရောက်သွားမယ်ဆိုတဲ့ဟာလို့ဒါမျိုးတော့မြင်ရတယ်ပေါ့နော်။တရားဝင်မှုမရှိတဲ့စစ်ကောင်စီအနေနဲ့ရွေးကောက်ပွဲလုပ်နိုင်ခဲ့ရင်တော့သူတို့ရဲ့နိုင်ငံရေးထွက်ပေါက်ဖြစ်လို့တဲ့အတူရောင်ရွေးကောက်ပွဲပဲဖြစ်နိုင်မယ်လို့မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီဘိုလုတ်ကော်မတီဝင်တို့ကလည်းပြောဆိုပါတယ်အတူရောင်ရွေးကောက်ပွဲကိုလုပ်ပြီးဖြစ်စေမလုပ်ပြီးဖြစ်စေဒါသူ့ရဲ့နိုင်ငံရေးထွက်ပေါက်ပဲဖြစ်တယ်ဒီလူတွေကိုစစ်ချုပ်ဘဝတွေကိုဆက်ပြီးတော့စစ်ချုပ်ဘဝကိုဆက်ပြီးတော့အနာဂတ်မှာမြန်မာနိုင်ငံကျောင်းဆောင်နိုင်ငံ first thing to all ဆောင်ရွက်တဲ့အခြေအနေဖြစ်ပါလိမ့်စစ်ကောင်စီလက်အောက်မှာမှပုံတင်ထားတဲ့63ပါတီထဲမှာနိုင်ငံတော်လုံးစီယုံမဲ့ပါတီက12ပါတီဖြစ်ပြီးတိုင်းဒါမှမဟုတ်ပြည်နယ်တစ်ခုထဲမှာစီယုံမဲ့ပါတီက51ပါတီဖြစ်ပါတယ်မှပုံတင်လျှောက်ထားတဲ့ပါတီတွေကိုစစ်ကောင်စီလက်အောက်ကယူကော့ပွဲကော်မရှင်ကလက်ခံမခံဆက်လက်စည်းစိမ်အောင်မှလည်းဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါ